ပါရှင်။တနင်္လာနေ့နေ့စဉ်သတင်းအစီအစဉ်ကနေကြည့်ဆူလိုက်ပါရယ်။ဒီအစီအစဉ်ကိုထဝဝအဖွဲ့သားတွေကအစီအစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့လောင်းလုံးမြို့နယ်ဇလွတ်ရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးဒရုန်းနဲ့တိုက်ခိုက်လို့ဒေသခံတဦးဒဏ်ရာရခဲ့တဲ့သတင်း။လောင်းလုံးမြို့နယ်မမကန်ရွာမှာပြစ်ခတ်မှုဖြစ်ခဲ့တဲ့အချိန်လေးရေးမှာ PDF ကိုထောက်ပံ့နေဆိုပြီးဒေသခံ၅ဦးကိုစစ်ကောင်စီကဖမ်းဆီးခဲ့တဲ့အကြောင်းထိုင်းမှာမြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးမှုကိုစစ်ကောင်စီကထပ်မံတင်းကျပ်လာတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။လောင်းလုံးမြို့နယ်ဇလွတ်ရွာကိုစက်တင်ဘာလ12ရက်ညနေပိုင်းမှာစစ်ကောင်စီတပ်ကလက်နက်ကြီးဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်လို့အရဲသားတဦးဒဏ်ရာရပြီးနေအိမ်တစ်လုံးလည်းပျက်စီးခဲ့ပါဗျ။ဇလွတ်ရွာနဲ့ရွာချင်းဆက်ကြောက်နေမော်ရွာမိုက်ခရိုဝေ့တောင်ပေါ်ကပြူစောတိစခန်းကနေစစ်ကောင်စီတပ်ကပစ်ခတ်ခဲ့တာဖြစ်ပါတယ်။ဇလွတ်ရွာနေအိမ်တစ်လုံးပေါ်ကိုလက်နက်ကြီးကြီးကျရောက်ပောက်ကွဲပြီးအသက်ကြီးပိုင်းအမျိုးသားတဦးဒဏ်ရာရခဲ့ပြီးတော့နေအိမ်လည်းပျက်စီးခဲ့ပါတယ်။ကြောက်နေမော်ရွာကိုရောက်နေတဲ့စစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးတပ်ကပိတ်ဆို့တိုက်ခိုက်ဖို့ရောက်လာတဲ့အချိန်မှာစစ်ကောင်စီတပ်ကဒရုန်းနဲ့ဗုံးတိချတိုက်ခိုက်ခဲ့ပါတယ်။ဒရုန်းနဲ့ဗုံးတိချတိုက်ခိုက်ခံရမှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလည်းထိခိုက်မှုတွေရှိခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကစက်တင်ဘာလ9ရက်နေ့ကကြောက်နေမော်ကျေးရွာမှာရှိတဲ့ပြူစောချင်းစခန်းကိုတွားရောက်တိုက်ခိုက်ခဲ့ပါတယ်။နှစ်ဖက်တိုက်ပွဲမှာတဝဲအမျိုးသားလွတ်မြောက်ရေးတပ်တော် DNLA ကတပ်ဖွဲ့ဝင်တဦးသေဆုံးပြီးပြူစောတိအဖွဲ့ဝင်၄ဦးလည်းသေဆုံးခဲ့ပါတယ်။ပြူစောတိစခန်းတိုက်ခိုက်ခံရလို့စစ်ကောင်စီတပ်ကကြောက်နေမော်ရွာကိုစစ်ကြောင်းထိုးလာပြီးလက်နက်ကြီးဒရုန်းနဲ့ပစ်ခတ်တိုက်ခိုက်နေတာကြောင့်ဒေသခံတွေထွက်ပြေးတန်းရှောင်နေကြရပါတယ်။လောင်းလုံးမြို့နယ်မမကန်ရွာမှာမနေ့ကနေ့လယ်ပိုင်းကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့နှစ်ဖက်ထိတွေ့ပစ်ခတ်မှုတွေဖြစ်ခဲ့ပါတယ်။မနေ့ကမနက်ပိုင်းမှာမမကန်ရွာလယ်ကျောင်းအနီးကလူမရှိတဲ့နေအိမ်တစ်လုံးကိုစစ်ကောင်စီတပ်ကဝင်ရောက်ရှာဖွေပြီးအိမ်ကိုမီးရှို့မယ်လို့ချိန်ချောက်ပြောဆိုခဲ့ပါတယ်။အဲဒီကနေပြန်ထွက်လာတဲ့အချိန်မှာပြည်သူ့ကာကွယ်ရေးတပ်နဲ့ထိတွေ့ပစ်ခတ်မှုဖြစ်ခဲ့တာပါ။လက်နက်ကြီးနှစ်ချက်ပစ်ခတ်ပြီးတော့လက်နက်ငယ်တွေလည်းပစ်ခတ်ခဲ့တာကြောင့်ဒေသခံတချို့ကဘေးလွတ်ရာကိုထွက်ပြေးတန်းရှောင်နေရပါတယ်။မွန်ပြည်နယ်ရေးမြို့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကိုထောက်ပံ့တယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကပြည်သူ၅ဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့မြို့ခံတွေကပြောပါတယ်။ရေးမြို့ရန်ကြီးအောင်ရက်ကွက်ကအမျိုးသား၁ဦးကိုစက်တင်ဘာလ10ရက်ညနေပိုင်းမှာဖမ်းဆီးသွားပြီးတဲ့နောက်စက်တင်ဘာလ17ရက်မှာနောက်ထပ်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးကိုထပ်မံဖမ်းဆီးခဲ့တာပါ။လက်ရှိမှာစစ်ကောင်စီဖမ်းသွားတဲ့မြို့ခံ၅ဦးကိုရေးအခြေဆိုင်စစ်ကောင်စီစကခ19မှာထိမ့်သိမ်းထားပြီးတော့စစ်ကြောရေးလှုပ်ဆောင်နေတယ်လို့ကြားသိရတယ်လို့မြို့ကန်တွေကပြောပါတယ်။စစ်အုပ်ချုပ်ရေးကြီးညာထားတဲ့ရေးမြို့ကိုဩဂုတ်လ3ရက်ကစပြီးစစ်ကောင်စီကအင်အားတိုးချဲ့ထားတဲ့အပြင်လုံခြုံရေးလည်းတိုးမြင့်ထားပါတယ်။လမ်းသွားလမ်းလာတွေကိုစစ်ဆေးတာညပိုင်းအစင်းစစ်တာတွေကိုလည်းတင်းကျပ်နေတယ်လို့မြို့ကန်တွေကပြောပါတယ်။ထိုင်းနိုင်ငံမှာထိုင်းဘာသာသင်တန်းနဲ့အင်္ဂလိပ်ဘာသာသင်တန်းတက်နေတဲ့မြန်မာနိုင်ငံသားတွေကိုနိုင်ငံကူးလက်မှတ် passport တက်တံမတိုးပေးတော့ဘူးလို့ဘန်ကောက်မှာရှိတဲ့မြန်မာတန်ယုံကစက်တင်ဘာလ12ရက်ကထုတ်ပြန်ကြေညာပါတယ်။အရင်ကထိုင်းနိုင်ငံမှာပညာသင်ကြားနေတဲ့မြန်မာကျောင်းသားတွေနိုင်ငံကူးလက်မှတ်တက်တံကုန်ဆုံးရင် passport for education ဆိုတဲ့ PE နိုင်ငံကူးလက်မှတ်ကိုဘန်ကောက်မြန်မာတန်ယုံနဲ့ချင်းမိုင်မှာရှိတဲ့မြန်မာကောင်စစ်ဝင်ချုပ်ယုံမှာနေချင်းပြီးလဲလှယ်ပေးနေတာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ကာလာတူအင်္ဂလိပ်စာနဲ့ထိုင်းဘာသာသင်တန်းအနှံပြီးနန် ED visit နဲ့တင်းတန်းတက်ရောက်နေတဲ့ကျောင်းသားဦးရေပုံမများပြလာတာကြောင့်တက်တန်းမတိုးပေးတော့တာဖြစ်တယ်လို့ဆိုပါရယ်ထိုင်းနိုင်ငံတက္ကသိုလ်မှာဘွဲ့ကြိုဘွဲ့လွန်တက်နေတဲ့မြန်မာကျောင်းသားတွေနဲ့အခြေခံပညာတက်ရောက်နေတဲ့ကျောင်းသားတွေကိုတော့ PE လို့ခေါ်တဲ့နိုင်ငံကူးလက်မှတ်ကိုအရင်တိုင်းပဲတက်တန်းတိုးလဲလှယ်ပေးမှာဖြစ်တယ်လို့ထုတ်ပြန်ထားပါရယ်အခုလိုနားဆင်ပြီးခဲ့တာကျေးဇူးတင်ပါတယ်ပရိသတ်ပေါင်းတို့ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေကပေးမျိုးမျိုးကနေလည်းအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့တဝဲဝဲအဖွဲ့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်